အားလုံးပဲမင်္ဂလာပါကျွန်တော်ဒီဆွေးနွေးမယ့် lab ကတော့ router only state လို့ခေါ်ပါနော် router only state ဆိုတာတော့ကျွန်တော် network တွေမှာ VLAN တွေရှိမယ် VLAN ထဲမှာရှိတဲ့ member VLAN member အချင်းချင်းကျွန်တော် communication လုပ်မယ်ဒါမှမဟုတ်ရှင်တခြား VLAN ကိုတွားပြီးတော့ communication လုပ်မယ်ဆိုလို့ရှိရင်ကျွန်တော် VLAN တွေတစ်ခုနဲ့တစ်ခု communication လုပ်ဖို့အတွက် layer 3 device လို့ပေါ့နော်အဲ့မှာကျွန်တော် layer 3 switch သုံးလို့ရှိရင် router ကိုသုံးနော်လက်ရှိလက်မှာကျွန်တော် router only state ဆိုတဲ့ lab ကိုလုံးဝဖြစ်တော့ကြောင်းမို့ VLAN တွေကိုကျွန်တော်ကချိတ်ဆက်ဖို့အတွက် router ကိုသုံးပြီးတော့မှာဖြစ်ပါVLAN တွေကိုချိတ်ဆက်ဖို့ router မှာ router ကိုသုံးရမယ်ဆိုလို့ရှိရင် router ကကျတော့ network တွေကိုချိတ်ဆက်ပြီးဖြစ်တဲ့အတွက်ကြောင့်မို့သူက physical port တွေမှာကျွန်တော်ကအသုံးပြုပြီးတော့ communication လုပ်အောင်ပေါ့နော် network တွေlayer 2 switch ကိုသုံးကြတော့ကျွန်တော် logical interface VLAN interface နဲ့ကျွန်တော်လုပ်ခဲ့ကြတယ် physical port တွေတော့ကျွန်တော် transaction အနေနဲ့သုံးနေတယ် transport တွေဖြစ်သုံးနေပြီပေါ့နော်လက်ရှိ router ကိုသုံးလို့ဆိုလို့ရှိရင် router မှာကျွန်တော်ဘာလုပ်အောင်လဲဆိုတော့ set interface တွေစောက်ဖို့လိုပါတယ်လက်ရှိ design မှာတော့ layer 2 switch တွေမှာ DHCP communication တွေရှိမယ်ပြီးရင်သက်ဆိုင်ရာ VLAN အနေနဲ့ port တွေ assign ချတာနော် gateway ကတော့ကျွန်တော် router IP address တွေဖြစ်မှာပါလို့ဆိုတော့ router ကနေပြီးတော့အဓိက VLAN တွေ face ဆက်ပြီးမှဖြစ်တဲ့အတွက်ကြောင့်မို့လို့ပါrouter မှာကျွန်တော်ကဒီဘက် gigabit 0/1 interface မှာ site interface နှစ်ခုစောက်လိုက်ပါ VLAN 101 နဲ့ VLAN 102အတွက်ဆိုပြီးတော့site interface စောက်လိုက်တယ်ပြီးတော့အဲ့မှာ VLAN 101 102ကျွန်တော် assign ချပြီးတော့ IP address တွေပြီးမှဖြစ်ပါနော် router မှာအသုံးပြုရတဲ့ IP တွေကတော့ကျွန်တော် VLAN တွေရဲ့ gateway တွေပဲဖြစ်ပါတယ်ဒီဘက် gigabit/0/2 မှာတော့site interface gigabit 0/2 2.201 2.2 စတဲ့ interface ဆောက်ပြီးတော့အဲ့ထဲမှာကျွန်တော် VLAN တွေကို assign ချလာမယ်ပါနော် router ကတော့ပြောမှဆိုရင်ကျွန်တော် port တွေမှာဒီ traffic တွေကိုကျွန်တော်ဖြတ်တန်းတဲ့အခါမှာ VLAN ID ကို encapsulate လုပ်ပြီးတော့ကျွန်တော်တို့ traffic တွေကိုကျွန်တော်ပြန်ပြီး communication လုပ်ပေးတာဖြစ်ပါတယ်နော်ကျွန်တော် lab လေးကိုစပြီး communication လုပ်ကြည့်ကြကျွန်တော်က server မှာ communication လုပ်ထားတဲ့ဒီ setting ကိုကျွန်တော် verification ရေးလုပ်ကြည့်မယ်နော် server မှာ to show VLAN brief နဲ့ကျွန်တော်စစ်ကြည့်မယ် okay VLAN 101 interface first Ethernet 0/1 နဲ့ 0/2 မှာရှိတယ် VLAN 102က first Ethernet 0/3 နဲ့ 0/4 မှာရှိပါနော်ပြီးတော့ရှင်to show interface trunk ကိုကြည့်လိုက်လို့ရှိရင်ဒီမှာ trunk port ကျွန်တော်လောတယ်တော့ communication မလုပ်ရသေးဘူးနော်နောက်တစ်ခုကကျွန်တော် DHCP setting ရှိမယ် to show run နဲ့ဆက်လိုက်မယ်ဒါဆိုရင်တော့ DHCP VLAN 101 DHCP ချထားတယ် router default router 192.168.254 နော် router မှာပေးရမယ်ကျွန်တော်ဒီ site interface IP address ပေါ့ဒီမှာ VLAN 102ပေါ့နော်အဲ့တော့ကျွန်တော် switch 2မှာထပ်ပြီးတော့ verification လုပ်ကြည့်မယ် to show VLAN brief okay ဒီမှာ VLAN 201 5 Ethernet 0/1 နဲ့ 0/2 VLAN 202 5 Ethernet 0/3 နဲ့ 0/4 မှာရှိမယ် DHCP setting နဲ့ to show run နဲ့ဆက်ရှိမယ်ဒါဆိုရင် VLAN 201 နဲ့ VLAN 202နဲ့ DHCP တွေကျွန်တော်ချလာပါတယ်နော်အဲ့တော့ကျွန်တော်ဒီအဓိက router မှာကျွန်တော်ကဒီ VLAN တွေတစ်ခုနဲ့ communication လုပ်လို့သေးရပါတော့အဲ့တော့ကျွန်တော် client PC တစ်ခုမှလည်းစစ်ကြည့်မယ်မှာလက်ရှိဒီ PC က VLAN 202 PC 2ပေါ့နော် VLAN 202ဒီဘက် switch 2မှာရှိတဲ့ VLAN 202က PC 2အဲ့တော့ကျွန်တော် VLAN 201ကိုပြင်ကြည့်မယ်ပြင် 192.168.201.1ကိုပြင်ကြည့်မယ်ဒါဆိုရင်ကျွန်တော်လောဆယ်မှာ VLAN တွေချင်းချင်းမမိသေးဘူးเนาะဘာဖြစ်လို့လဲဆိုတော့ VLAN တွေ communication လုပ်ပြီးမယ် router မှာကျွန်တော် communication ဘာမှမလုပ်ရသေးတော့ကြောင်းလို့ပါเนาะကျွန်တော် router တွေကိုလာလိုက်မယ်လာပြီးပါရင်ဒီ router မှာ to show IP interface free နဲ့စစ်ကြည့်မယ် okay လက်ရှိမှာ router မှာ port 3ခုပါတယ် VLAN interface တစ်ခုပါတယ်အဲ့တော့ကျွန်တော်ကဒီ router မှာလက်ရှိချိတ်ဆက်ထားတာ switch 1နဲ့ကို gigabit 0/1 နဲ့ချိတ်ထားတယ် switch 2ကို gigabit 0/2 နဲ့ချိတ်ထားတယ်အဲ့တော့ကျွန်တော်ကဒီဘက် switch 1နဲ့ချိတ်ထားတဲ့ router ရဲ့ port ကိုအရင်ဆုံး communication လုပ်ကြမယ်เนาะအဲ့တော့အရင်ဆုံး port တွေဝင်လိုက်မယ်interface gigabit Ethernet 0/1 နဲ့ဝင်လိုက်မယ်အရင်ဆုံး physical port ကျွန်တော်တို့က enable လုပ်လိုက်မယ် no shutdown ဆိုပြီးပြောလိုက်မယ်เนาะ port ပွင့်သွားပြီဆိုရင်ကျွန်တော်ကပြန်ထွက်လိုက်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီ physical interface ပေါ်မှာIP address ကိုမလုပ်ဘူးเนาะ set interface ထဲမှာ VLAN တွေကိုပေါင်းထည့်ပြီးကျွန်တော်က communication လုပ်အောင်မှာဖြစ်ပါတယ်เนาะကျွန်တော် set interface ကိုဝင်လိုက်မယ် interface gigabit Ethernet 0/1 အောင်အမှန်မှာနောက်က store လေးခိုင်းပြီး question မရကြည့်ပါဒါဆိုလို့ရှိရင်ကျွန်တော် physical port ပေါ်မှာကျွန်တော် set interface ပေါင်းများတော့ကျွန်တော် communication လုပ်နိုင်မှာဖြစ်ပါเนาะလက်ရှိကျွန်တော်ကြိုက်တဲ့ set interface နာမည်တုံးရအောင်အခုလက်ရှိဆိုကျွန်တော်က VLAN 101တော့စပြီးလုပ်မယ်ဆိုရင်set interface 103နေနေရတာမျိုး103နေနေရတာเนาะဒါပေမဲ့ကျွန်တော်ကတော့ lab မှာတော့ VLAN number နဲ့ set interface number ညီသွားအောင်ကျွန်တော်က VLAN number တိုင်းတုံးတာဖြစ်ပါတယ်เนาะကိုကြိုက်ရ set interface ကျွန်တော်အသုံးပြုနိုင်ပါတယ်လက်ရှိမှာတော့ VLAN 101တော့ကို set interface number 111ပဲသုံးလိုက်တာပြင် interface gigabit Ethernet 0/1နဲ့ set interface 101နဲ့ကိုတော့ဝင်လိုက်ဝင်ပြောလို့ရှိရင်
encapsulation လုပ်ပြအောင် encapsulation ကလက်ရှိဒီ port မှာကျွန်တော် VLAN ဘယ်လောက်အနေနဲ့သုံးမယ်ဆိုတော့ထည့်သွင်းကြည့်ရမယ်ဖြစ်ပါနော် encapsulation .12 လက်ရှိသုံးနေတာ VLAN 101သုံးတာ101ပေါ့နော်လက်ရှိမှာ lab design မှာလည်းကျွန်တော်ပြန်စစ်ဆေးကြည့်နိုင်ပါနော်ဟော VLAN 101တော့ကျွန်တော်လက်ရှိ site interface gigabit internet 0/1.101 site interface က VLAN 101နဲ့သုံးမယ်ဆိုတော့ကျွန်တော်ကြည့်ကြလိုက်ပြီး IP address ကကျွန်တော်ဘယ်လောက်ထားလဲဆိုတော့ 192.168.1.254 ဆိုပြီးတော့ထားရမယ်။ design နဲ့အဲ့မှာသာပြင်ကျွန်တော်ကဒီ client နေရာနေပြီးတော့ဒီ gateway address ကိုကြည့်တခြားနောက်ကိုတွားနိုင်မှာဖြစ်ပါနော်။နောက်ပြီး no shutdown တော့ပြောကြရမလို့ပေါ့နော်။ physical port မှာတော့ no shutdown ပြောပြီးသား port enable လုပ်ထားပြီးသားဆိုဒီ site နဲ့ဒီမှာအထူးလေးပြောကြမှာဆိုတော့ဒီနေ့ထွက်လာမယ်ပြီးနောက်တစ်ပေါ်တော့ထောက် interface gigabit internet 0/1. VLAN 102အတွက်ဆိုတော့102နံပါတ်နေပြီ2အောင်ကျွန်တော်ဝင်နိုင်ပြီပြီးရင် encapsulation .12 VLAN မှာဘယ်လောက်နဲ့သုံးလဲဆိုတော့ကျွန်တော်လက်ရှိ102နဲ့သုံးနေတာဆိုတော့102ပေါ့နော်ပြီး IP address 192.168.1.254 cinema 24 bit okay ဒါဆိုရင်ကျွန်တော် do show IP interface free နဲ့ပြန်စစ်ကြည့်လိုက်ရင် site interface ကိုမြင်ရပြီပါနော် site interface မှာအကုန် site interface လေး add တယ် physical gigabit 0/1 နဲ့ add တယ်နော် physical လေး add တယ် site interface လေး add တယ် site interface မှာကျွန်တော် IP address ကြီးပေးရတာပေါ့နော် okay ဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ်ဒီဘက် switch 2နဲ့ချိန်ထားတဲ့ router ရဲ့ gigabit 0/2 ကျွန်တော်ဆက်ပြီးတော့ permission လုပ်မယ်နော်နောက်ထားလိုက်မယ် interface gigabit internet 0/2 တွေဝင်လိုက်မယ် physical port ကိုကျွန်တော် enable လုပ်လိုက်မယ် no shutdown ဒီလိုလို့ရှိရင် site interface 201 နဲ့202 create လုပ်မယ်နော်ဘာလို့လဲဆိုတော့ VLAN ဒီဘက် switch 2နဲ့ချိန်ထားတဲ့ဒီ link မှာ VLAN 201 နဲ့202သုံးတာအတွက်ကြောင့်ပေါ့နော်ဟုတ်ကဲ့ interface gigabit internet 0/2.201 okay ပြီးတော့လို့ရှိရင်encapsulation လုပ်ပြရအောင်နော် VLAN ဘယ်လောက်နဲ့သုံးလဲဆိုတော့ 201နဲ့သုံးမယ်ပြီး IP address 192.168.2.1.25 bit cinema okay အဲ့တော့နောက် VLAN 202အတွက်ထပ်ပြီးတော့လုပ်မယ်ဆိုတော့ interface gigabit internet 0/2.202 encapsulation .12 VLAN 202နဲ့သုံးမယ် IP address က 192.168.2.2.254 24 bit cinema okay အဲ့တော့ to show IP interface free နဲ့ကျွန်တော်ဆက်လိုက်မယ်ဆိုရင် gigabit 0/1 0/2 ပေါ့နော် physical port တွေကျွန်တော် add နေတယ်ပြီး site interface လေး add နေအောင်နော် site interface မှာ VLAN 102 101 201 202 စတဲ့ site interface သုံးလာပြီးတော့ VLAN နဲ့ပေါင်းသုံးလာဖြစ်ပါနော်ဟောကျွန်တော်ကဒါ router မှာသက်ဆိုင်ရာ connection လုပ်ပြရအောင်အဲ့တော့ကျွန်တော် client ကနေပြီးတော့ VLAN နဲ့ connection ရအောင်ကျွန်တော်စမ်းကြည့်ပါမယ်ဒီမှာစမ်းကြည့်မှာကျွန်တော် router မှာdoor1 transport တွေ sorry switch ဒီမှာ transport ပြောပြီးနော် router ကတော့ကျွန်တော်ကtransport ပြောရမှာပေါ့နော် switch မှာ transport ပြောလိုက်တာနဲ့ကျွန်တော်က transport auto လိုက်သုံးနိုင်မှာဖြစ်ပါတယ်နော်အဲ့တော့ switch ထဲက interface gigabit 0/1နဲ့ဝင်လိုက်မယ် switch port mode trans လို့ပြောလိုက်မယ်ပြီး switch 2ကိုလည်းအဲ့ဒါမျိုးပြောလိုက်မယ် interface GI 0/1 switch port mode trans လို့ပြောလိုက်မယ် to show interface trans နဲ့စစ်ကြည့်ပါမယ် okay VLAN 212တွေဖြတ်နေပါနော် okay အဲ့တော့ကျွန်တော် switch 1မှာလည်းထပ်စစ်ကြည့်မယ် to show interface trans okay ဒါဆိုရင်ကျွန်တော် transport တွေအဆင်ပြေသွားပြီ router မှာလည်းသက်ဆိုင်ရာ communication တွေ site interface လုပ်ပြီးဆိုတော့ client ကနေစမ်းတယ်နော်လက်ရှိဒီမှာဒီ client က VLAN 202ရဲ့ PC2 ပေါ့နော် IP config နဲ့ကျွန်တော်စစ်ကြည့်မယ် 192.168.2.254 နော် gateway က 202.2 နဲ့သုံးနေလက်ရှိ okay အဲ့တော့ VLAN 201ကိုပြင် 192.168.2.1.1 ကိုပြင်ကြည့်မယ် okay အဆင်ပြေသွားပြီပေါ့နော်အဲ့တော့ကျွန်တော် VLAN 101 နဲ့ 102တို့လည်းဒီ VLAN 202ကိုလည်းနှမ်းပြီး 192.168.1.2.2 ကိုပြင်ကြည့်မယ် okay အဆင်ပြေနော်အဲ့တော့ VLAN 101ရဲ့ PC ကိုပြင်ကြည့်မယ် 101.1 okay အဲ့ဒါဆိုရင်ကျွန်တော် VLAN တစ်ခုနဲ့မိသွားပြီနော်အဲ့တော့ဒီမှာနောက်ထပ်ပြောစရာတစ်ခုရှိတာကျွန်တော် layer 6ကိုသုံးနေလို့ရှိရင်ကျွန်တော်က
သက်ဆိုင်ရာ VLAN ရဲ့ interface ကို create လုပ်ပြီးတော့အဲ့ VLAN interface ကိုဒီ client တွေကနေ gateway ဖြစ်ထားတာเนาะအဲ့ဒီအချိန်မှာကျွန်တော်က network တစ်ခုမျိုးဆို IME routing ဆို service ကိုပြောပြဘာဖြစ်လို့လဲဆိုတော့ switch က default အပြင် layer 2 service ကိုလုပ်တဲ့အတွက်ကြောင့်မလို့ကျွန်တော်က layer 2 service ဒီ routing service သုံးနေဆိုရင် IME routing ဆိုပြီးတော့ command ကြီးညာပြီးတော့ routing service ကိုသုံးတာเนาะ router ကတော့သူ့ရဲ့ pin ကိုဇယိုက်လက္ခဏာက network တွေတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် IME routing ဆို command နဲ့ပြောကြရမလို့သူက automatically သူ့ရဲ့ interface မှာ create လုပ်ထားတဲ့ network တွေချိတ်ဆက်ပြီးတော့ဆက်သွယ်ပေးသွားတာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်က routing table ကိုကြည့်လို့ရတယ် do show IME route ဆိုတဲ့ command ကိုသုံးပြီးတော့ routing table ကြည့်လို့ရတယ် routing table မှာလက်ရှိကိုယ့်ရဲ့ဒီ communication လုပ်ထားတဲ့network တွေနဲ့ set interface တွေကိုတွေ့မြင်ရမှာဖြစ်ပါတယ်เนาะဟောဒီ routing table အကြောင်းကတော့ကျွန်တော် router ဒီ routing protocol ကြီးသုံးပြီးတဲ့အချိန်မှာဒီထပ်ပြီးရှင်းပြပါအောင်เนาะကျွန်တော်လက်ရှိလုပ်တဲ့လက်ကတော့ routing stick VLAN ၄ခုပါတယ် VLAN ၄ခုကိုနှစ်ခုစီခွဲထားတယ် switch နှလုံးနဲ့အဲ့မှာ router ကိုကျွန်တော် physical link ကနေ connect လုပ်ပြီးတော့ router မှာ physical ရဲ့ဒီ port မှာ set interface လုပ်ပြီးတော့ set interface မှာကျွန်တော်အသုံးပြုတဲ့ VLAN တွေကိုထည့်သွင်းပြီးတော့ IME address တွေထည့်သွင်းပြီးတော့ network တွေတစ်ခုနဲ့တစ်ခုချိတ်ဆက်သွားတာပဲဖြစ်ပါเนาะအားလုံးကျေးဇူးတင်ပါတယ်